လုံးရဲတဏ္ဍာကံကဘဝရဝတို့ပြောင်းသွားကွယ်လွန်တဲ့ကျေးဇူးရှင်ဘဂင်ကြီးဟူသောအေအာယေဇူးပြီးတော့ကျေးဇူးရှင်မိခင်ကြီးဒေါခင်မင်းဆွေအမှုပြုတဲ့တာမယာညီမယာစူပါအောင်ပြီးတော့ဒီကောင်းမှုကုသိုလ်ကိုပြုလို့အားထုတ်ခြင်းဖြစ်တယ်ဘုန်းကြီးတို့ဘုရားဘာသာအယူအဆနဲ့ တခြားသောဘာသာအယူအဆတခြားသောဘာသာဆိုတော့ဘုရားလက်ထက်ကတိဋ္ဌိဆရာကြီးတွေရဲ့အယူအဆအဲ့ဒါလေးနှစ်ခုကွဲပြားပုံတွေကိုဘုသူတာဖြစ်ဒါစာပေကလာတဲ့အတိုင်းဘုန်းကြီးကမျှဝေပြီးတော့ပေးမလို့ရသော်ဘုရားလက်ထက်ကဘုရားနဲ့ခေတ်ပြန်တိဋ္ဌိဆရာကြီးတွေရှိ၆ယောက်နာမည်ကြီးတွေပဲသူတို့လည်းပဲသူတို့ဘာသာနဲ့သူတို့ဝါဒနဲ့သူတို့တပည့်တပန်းတွေနဲ့ ရတ္တိရတာပဲမတို့ကောရမဘုရားကလည်းပဲသူ့ဝါဒနဲ့သူ့တပည့်တပန်းတွေနဲ့သူ့ဘာသာနဲ့အဲ့ဒီလိုရတ္တိဟုတ်ခေပြန်ဘာသာလဲပြန်တဲ့ပေါ့ခေအားဖြင့်လည်းပဲအတူတူပါပဲခေပြန်ပေါ့အဲ့ဒီတိဋ္ဌိဆရာကြီး၆ယောက်ထဲမှာတဦးသောတိဋ္ဌိဆရာကြီးရဲ့အယူဝါဒကအဖေဆိုတာမရှိအမေဆိုတာမရှိဒါအဲ့ဒီလိုယူဆ ပါဠိလိုဆိုရင်တော့နတ္တိမာတာနတ္တိပိတာနတ္တိမာတာမာတာအမိဆိုတာနတ္တိမရှိဘူးပိတာအဖေဆိုတာနတ္တိမရှိဘူးခရောအယူဆရှိဒါလေးကတည်တည်ချာချာတွေးမှသူတို့တည်တည်ရဲ့အတွေးကတော်တော်ခေါင်းပြီးတော့တော်တော်နဲ့အောင်တွေးတယ်သူကအတွေးလုံးသွားတယ်လို့ပြောရမှာပေါ့နော်အဲ့ဒီလိုသူတို့အယူဆရှိ ကောင်းကောင်းဖြစ်တဲ့ဖရာကဆရာကအဲ့ဒီလိုခေါ်လိုက်တဲ့အခါကျတော့အောက်ကလူတွေကသူတို့ကောင်းဆောင်ရဲ့ဟောကြားချက်အဲ့ရအဖေဆိုတာမရှိဘူးအမေဆိုတာမရှိဘူးလို့အဲ့ဒီလိုတော့တွေ့အဲ့ဒီလိုတွေ့ရတာနေပြီးတော့မှားတဲ့အယူဝါဒဖြစ်သွားအဲ့တော့ဘုရားဘာသာနဲ့အဲ့ဒါနဲ့ကိုရှင်းမလို့ပါဒီအယူအဆဘုရားဘာသာမှာလည်းပဲရှိသူတို့နဲ့မတူတာပဲရှိ ဒီကရသော်ဖေရကဝိပဿနာဝါဒလို့ခေါ်ခွဲကြမ်းပြီးတော့သုံးတယ်ဟောဝလုံးရှင်နဲ့မရိုက်ပြီးတော့အကုန်လုံးလုံးပြီးတော့တင်းကျုံပြီးတော့မရှိဘူးခွဲယူအဲသူတို့ကမခွဲဘဲနဲ့ယူလိုက်တဲ့အတွက်အဲ့ဒီလိုမှားတာဒီကခွဲယူတယ်ဆိုတာကိုပြောမလို့ပါအဖေဆိုတာမရှိဘူးအမေဆိုတာမရှိဘူးဆိုတာကိုလည်းပဲဘုရားဘာသာမှာလည်းပဲသုံးပါတယ်ဒါဘယ်မှာသုံးလို့ဆိုတော့တရားအထုတ်တဲ့နေရာမှာသုံး ဘုရားအထုတ်တဲ့နေရာမှာတော့အခုကမ္မထာတရားတွေရိပ်တာပေါ်ပြီးတော့တရားအထုတ်မယ်ဆိုလို့ရှိရင်မာဆိုတာမရှိဘူးတူဆိုတာမရှိဘူးယောက်ျားဆိုတာမရှိဘူးမိန်းမဆိုတာမရှိဘူးဟောတာခုလည်းခေါ်ကြတော့မှာပဲเนาะမာဆိုတာဘာယောက်ျားမိန်းမဆိုတာမရှိဘူးလို့ဒီလိုခေါ်နေကြတာလေအဲ့တော့မာဆိုတာမရှိဘူးတူဆိုတာလည်းမရှိဘူးယောက်ျားဆိုတာမရှိဘူးမိန်းမဆိုတာမရှိဘူးဆိုတော့ဘုရားဘာသာကတုံးနေတဲ့စကားလုံးမှာ ယောက်ျားဆိုတာမရှိဘူးဆိုရင်ဟိုကတိတိတွေပြောတယ်အဖေဆိုတာမရှိဘူးနဲ့ကအတူတူပဲလေအဖေဆိုတာယောက်ျားကိုဟုတ်တယ်မလားမိန်းမဆိုတာမရှိဘူးဆိုရင်အမေဆိုတာလည်းမရှိဘူးပဲလေအမေကမိန်းမပဲလေအဲ့တော့ဘုရားဘာသာကလည်းပဲငါသူတစ်ပါးယောက်ျားမိန်းမဆိုတာမရှိဘူးဒါမရှိတဲ့ဘက်ကဘုရားဘာသာခေါ်လိုက်မရှိဘူးဟုတ်တယ်ငါသူတစ်ပါးယောက်ျားမိန်းမမရှိဘူးဒါပေမဲ့ဘာရှိတာလဲယုံနေနိုင်ရှိတယ်
ตัวอนิจจาทุกขอนัตตากูชุติจินน่ะมันก็တော့ยุคเนี่ยนามไม่ရှိတယ်တခြားမရှိဘူးလို့ပြောထားမှဒီလူอ่ะဒီကိုရောက်มาလေအဲ့လိုပြောမထားလို့ရှိရင်ဒီကိုမရောက်တော့ဘူးလေဟိုဟာကြီးอ่ะခုနေမှာကိုပြင်ရကြီးอ่ะအဲ့တော့ကြောင့်ပြင်ရကိုခွာလိုက်တာယုံနဲ့နာပါရမတ်တသက်လေးတွေရှုခိုင်းတာဒါဘုရားဘာသာကအဲ့လိုယူလိုက်တာတို့တော့အဲ့ဒီလိုမခွဲဘဲနဲ့ အဖေဆိုတာမရှိဘူးအမေဆိုတာမရှိဘူးလို့ဆရာကဟောလိုက်တဲ့အခါကျတော့ဆရာဟောလိုက်တဲ့အတိုင်းနောက်လူတွေကအဖေဆိုတာမရှိမေဆိုတာမရှိဘူးလို့သွားယူအားကနေပြီးတော့မိဘရဲ့ကျေးဇူးကုန်တတ်တိတွေပါသူတို့ကကွဲသွားတယ်အကွဲသွားတဲ့အတွက်အဖေကိုလည်းပဲပြန်ပြီးတော့ဟိုရန်တတ္တုပြုလို့ရတယ်ခက်ရန်ဒေါသပြုလို့ရတယ်အဲ့ဒီလိုဖြစ်လာဟိုမရင်ကြီး
jinjin mu ba twa bi lo ti kai tu lo tia ma la mi ba ko kle ya ta thami ya pyan bi lo yai ya de a myu mu ri pyo ye so ye lo ye kan ye phit twa a di ma lwe twa twa tu lo ne ngaro ko ra ba sa ga di ba ma yong na nan go be su de a pai ma lo hok ke pe ni yo ja mi ma nga tu de ba ma shi bu lo ho de တော့ဟိုဘက်ဂုံတတ်တိပိုင်းမှာကြတော့မြတ်စွာဘုရားကမိဘဂျေဇုရှိတယ်ပြန်ဟောတယ်เนาะတုတ်တန်ပိုင်းမှာကြတော့လေမိဘဂျေဇုရှိတယ်၅ကိုယ်တိုင်လည်းပဲမိဘဂျေဇုတွေစက်ခဲ့တယ်ဆိုပြီးတော့တရားပြီးတော့သူ့အတိတ်ဘဝတော့ကစကြောင်းတွေ950ဝတ္ထုမှာဟောတာဒါဆိုလို့ရှိရင်ဒါလူတည်အများဆုံးဆိုလို့ရှိရင်တော့သူ့ဝဏ္ဏသာမဇ္ဇညမမြင်မိဘတပါးကိုသူ့ကိုယ်တိုင်ဟောလာဖရာလောင်းကိုယ်တိုင်နဲ
Sarado Miba Zora, Mashibu Zora, a pay a mazo that Vinya Happy Mashibu, Ode, Lacane, Todo Yonango, Sudan Yamar, Arizagalongo, Dome, Todo Diba Majaro, Jinjimu, Abayaro, Lu Jimwe by Majaro, Miba Yet, Jesus Shide, Yarani Hot, Go Jesus Shide. Ari Jesus Divine, Kome, Miba Yet, Kome. Miba go, Payana, the Gaine Tarazora, Adi Kongu Tara, Luji Utara Mogu, Luji Rapiana, Dumalemo, that I can am, oh, Dayo Divolore, no? Kongu Yora, Kongtati, and the Buddha Vazaga, Kongtati go, Dimadu, Jesus, Turo, Kongtati go, Dimadu like that, Turo Lotra, the Chapa Darimara, and Rogo, Buddha Vazaga, Kongtati, Miba Kongtati, Kongtati to the Valezo, Jesus. ဒီမိဘကကြွေးမွေးပြုစုဆောင်ရှောက်လို့မိမိလူတုံးလူလုံးဖြစ်လာတာတွေကဒါတွေအကုန်လုံးကမိဘရဲ့ယေရှုတွေပဲအဲ့ဒါကိုကတိညွတ်တာလို့ခေါ်ကတ္တဆိုတာယေရှုညွတ်တာဆိုတာသိတာညောတော်ဘုရားကလည်းပြောတယ်လောကမှာတဲ့သူယေရှုသိတတ်တဲ့သူကအနေစုပဲတဲ့နော်သိတဲ့သူကအနေစုပဲအဲ့ဒီနဲတဲ့ဆိုတဲ့အဲ့ဒီသူယေရှုသိတတ်တဲ့ထဲမှာတော့မှသိပြီးတော့ဆက်တဲ့သူကဘုန်းနေတယ်အဲ့လိုဟောတာနော် ဒီဘီဆက်တဲ့သူကဘုန်းနေတယ်အဲ့လိုဟောတာအဲ့တော့မြတ်စွာဘုရားကအဲ့ဒီတိုင်ကိုခေါ်ခဲ့တာအဲ့ဒါဆိုလို့ရှိရင်ငါတို့ကအဖေဆိုတာမရှိဘူးမမေဆိုတာမရှိဘူးဆိုတဲ့ဇာတ်ကိုခေါ်ခဲ့မှာတော့တုံးတယ်ယုံနဲ့နာရှုတဲ့အပိုင်းမှာတော့တုံးတယ်တောတော့ဒီဘက်မှာကြတော့မိဘရဲ့ဘုန်းကြီးယေရှုရှိတယ်ဘုန်းကြီးယေရှုကိုသိရမယ်သိပြီးရင်ဆက်ရမယ်ပြောတယ်ကဆက်တယ်ဆိုတာဘယ်လိုမြတ
ยูดีบาบิซูบาซ้องช่องบาลูกไคไล่ตาถ้าเว้ช่อไล่ลูกเช่นไอ้ดาเว้อะแล้วยูดีบาบิซูบาซ้องช่องบาสรว่าบาแล้วสรลุญญ์จีมู่โหฉะไปไล่ตาลุญญ์โหก็พะยาลุญญ์จีมู่เนี่ยจีนวะเนี่ยญญ์จีมู่ว่าอตุตุบาเว้ดีจีนวะก็ไล่ตาได้ตัวญญ์จีดาเว้จีนวะก็มาไล่ตาได้ตัวมาญญ์จีดาเว้อะแล้วลุมีบากาณีไปแล้วตาตมีปิ้วมาจีนวะแล้วพะยาก็ฮ้อปะไปดิตาตมีก็มีบาโหปิ้วมาจีนวะแล้วพะยาก็ฮ้อปะไล่ดิ အဲ့တော့ဘုရားကိုယ်တိုင်ကိုအဲ့ဒါကိုခေါ်ပြတာထားပြီးလို့ရှိရင်ဒီရှင်ကြီးမှုကျင့်ဝတ်အပိုင်းမှာကျတော့ဘုရားဘာသာကလက်ခံတယ်လက်ခံတဲ့အတွက်မိဘယေရှုရှိတယ်အဲ့ဒီယေရှုကိုစတယ်စလို့ရှိရင်ဒါဝတ္တရားကြည်တယ်လို့ခေါ်တယ်အဲ့တော့စတဲ့နည်းကခေါင်းသားကပြောသလိုအသက်တင်ရှာရှိသေးလို့ရှိရင်ပြုစုပါဆောင်းရှောက်ပါစေချမ်းသာအောင်ထားပါမိဘစီစင်းရဲ့အောင်မလုပ်ပါနဲ့ညဘုရားကအဲ့ဒီလို
ဒီလိုမျိုးဝေတာလို့ဆိုရင်တမလုံးမှာဘဝချသွားလို့ရှိရင်ဒီဘက်ကကုညီနိုင်တာကအဲ့ဒီတစ်ခုပဲရှိတယ်အတွက်အဲ့ဒီနီလန်းတစ်ခုပဲကုသိုလ်ပြုပြီးမျှဝေတာတစ်ခုပဲရှိတော့တဲ့အတွက်အဲ့ဒီတစ်ခုဒီတော့နီလန်းနဲ့ဂျေဇုစပါလို့ခိုင်းတယ်အဲ့ဒါဂျေဇုစပါဒါကြောင့်သာသမီတွေကမိဘကိုပြုကျင့်ရမယ်ဝတ္တရားတွေကိုဟောတဲ့အခါမှာ၅ပါးဟောတယ် ရှိလေးပါးကိုချုပ်လိုက်လို့ရှိရင်မိဘကိုစိတ်ချမ်းသာအောင်ကျေးဇူးဆောင်ချောက်ပါမိဘဆင်းရဲအောင်မလုပ်ပါနဲ့လို့အဓိပ္ပာယ်ရတယ်။နောက်ကျန်တဲ့တစ်ခုကကောင်းမှုကုသိုလ်ပြုပြီးတော့အမြပေးဝေပါလို့ပြောပါပြန်ဟောခဲ့တယ်။ဒီတရားလေးကိုကြည့်လိုက်လို့ရှိရင်ဘုရုပ္ပုဒ္ဓဘာသာကအဖေအမေမရှိဘူးဆိုတာကိုတော့သုံးတယ်။သုံးပေမဲ့လို့ဘယ်နေရာမှာသုံးလို့ဆိုတော့ကမ္မထာရှုတဲ့နေရာမှာယုံနဲ
ားဆိုပြီးတော့မြတ်စွာဘုရားဟောတယ်တစ္ဆာကိုသူကနှစ်ခုခွဲဟောတာဗျာသူတို့နဲ့မတူတာအဲ့ဒါပဲ
ตัวว่าปรมัตถะทิศาเนี่ยตมุติทิศาปรมัตถะทิศานี่ละชื่อมั้ยซะยุ่งในนามชื่อดาหุเดจะชะบ่มาไม่ชื่อเนาะตัวงาละไม่ชื่อยอกยาละไม่ชื่อมิมะละไม่ชื่บ่มาไม่ชื่ยุ่งในนามชื่อเอ้อปรมัตถะทิศามันเนี่ยตมุติทิศาอะเป็นชื่อได้ไม่ชื่ได้มันเนี่ยเนาะถ้าจังหมดโหลูตะโหลชื่อยูยูลูตะดาเนี่ยอะเป็นเมตตาเนี่ยไม่ดูรอดอูยะซะเปียอะเป็นเมตตาโหลชื่อทิศานันตริยะกันโซพี่รอตั้งมาไล่กันยูยูลูตะดากะปานาริบาระกะหว่ายูยูลูก
ကျွန်တော်တို့ကအခုကိုကြတဲ့အကြီးတဲ့အတွက်အဲ့ဒီကံကတစ္စကုတုပဲမဲလို့မရဘူးအဲအဲ့ဒီလိုကွာကံကစားအကျိုးပေးပါပါဆိုဗျာခွင့်ယူခေါ်လိုက်တယ်ငါတို့ဘုရားဘာသာရဲ့မြတ်စွာဘုရားရဲ့ဝါဒအဲ့ဒီလိုဖွဲ့ချောင်းဝေပန်ပြီးတော့မှအစစအရာရာကိုဟိုမြတ်စွာဘုရားကညွှန်ကြားတာမြတ်စွာဘုရားကအဲ့လိုတိတိကျကျညွှန်ကြားပေးလိုက်တဲ့တော့ငါတို့ကလည်းတိတိကျကျအဲ့လိုသိရ ဟိုသူများဘာသာတွေကအဲ့ဒီလိုရောရောကောသောကနဲ့ချလိုက်တဲ့တော့နောက်လို့ရှုပ်ပြီးတော့အကုန်လုံးမှအဲဒိဋ္ဌိနဲ့ရောဝါဒနဲ့အဲ့ဒီလိုကွာပါလားအဲအဲ့ဒါလေးကိုသိမှကိုဘုရားဘာသာရဲ့ကောင်းွက်ကိုသိတာအဲ့ဒါကြောင့်မလို့ဒီကနေ့မြတ်စွာဘုရားဟောတဲ့တရားနဲ့အညီမိမိတို့သာသမီတွေရဲ့ဝတ္တရားကြည်အောင်ဟုတ်လားတရားကြီးအတွက်ပြုလုပ်ပေးနိုင်တာကဒီလိုကောင်းမှုကုသိုလ်ပြုပြီးအမြဲပေးဝေတဲ့